ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြုမင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်9ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူသောရှင်သာရိပုတ္တရာနှင့်ဖျားကိုယ်တော်မြတ်ကြီးတို့အမေအဖြစ်တရားတော်သာမန်ကြံမှုကောင်းကောင်းကိုယ်ကအရေးကြီးဆုံးလို့ဆိုတာမှတ်ကြတယ်နော်။ဒီသာမန်ကြံမှုကောင်းကောင်းကိုယ်ကအရေးကြီးတာလေ။ဒီသာမန်ကြံမှုကောင်းကောင်းကိုယ်ကဆိုတာခန္ဓာပရိစ္ဆေသမုပ္ပါဟာဥစ္စာကိုသိရေးကြည့်။ဒီသာမန်ပရိစ္ဆေသမုပ္ပါမှာမသိပါဘူးဆိုလို့ရှိရင်ဘယ်ဒီထက်မှငါဝင်ဆုံးနေမှာလဲ။နာရိစ္ဆာမျိုးကမသိရင်နာဝင်စိတ်နေရင်လည်းဆိုတော့ဒါကဝဏ္ဏတွေကမှတ်တာပါနော်အဲ့တော့အတိတ်ကတော့ကြီးလိုက်ရင်ရှင်လည်းပြိစ္ဆာမျိုးပိုက်ကြီးမှာဒကာရမကိုငုံတော့ငါမပါပါဘူးဝိညာသင်္ခါရကပါဒါတို့ကဒကာရမယုံဉာဏ်ဆိုတော့နာယုံဉာဏ်လည်းရှိတယ်ဆိုတော့ရုပ်ကိုယ်ကဝေဖန်မဆော့တယ်အဲနာမဆယ်လေတာဖြစ်နေတော့ဒီကွာကဝိညာဉ်သင်္ခါရပြုခဲ့တာဒီကွာလုံးဝိညာဉ်သင်္ခါရရင်းနဲ့နေခဲ့တယ်ဆိုလို့ရှိရင်မဟာဘူးဘုရားအဲ့ဒါကြောင့်ဒီဝိညာဉ်သင်္ခါရကလာခဲ့တော့ဘုန်းကြီးကောင်မကြီးမှာသူဒီအကြောင်းကလေးရဲ့သစ္စာဆိုတာသူတို့ကလုပ်ပြီးသားဖြစ်ဘာသစ္စာလုပ်ပြီးသားဖြစ်ရန်ကမေရိယသစ္စာလူသေးသားဖြစ်နေတော့သူတို့ငယ်သေးလန်းတော့ဘယ်တော့မင်းတို့ဘုရားကယုံနာတော့ဘာမှပါဘူးကွာဘုရားကယုံနာနေဘုရားအကြောင်းပြောရဲဆက်ဆက်နေတယ်လေဘာလို့ကကြွားဒီလူတွေကြောင်းကဒီပြောတော့ဆက်ဆက်ယုံနာတော့ဘုရားကဘာမှမပါဘူးကြားနေအကြောင်းပြောရဲအဲ့ဒါကြည့်ရမှာဘုရားရဲ့ဝါဒနာကဩနောက်ဘုရားကလုံနေဆိုတော့တကယ်ကြမှာဒီကမပါပါလားအကြောင်းကြီးကြတယ်အကြောင်းကြီးဆက်ဆက်ပါလားဝါဒနာဝင်တော့ညာလေးကဝိညာဉ်နဲ့ဆက်ပါတယ်လို့ပြောတယ်ဘုရားသင်္ခါရနဲ့ဝိညာဉ်နဲ့ပြန်တော့ဘယ်နဲ့လဲဆက်ဆက်နေတယ်ဆိုတာဘုရားရဲ့ဝါဒနာရဲ့သိတာအာမဘာငါသာဖြစ်ခဲ့ပါလိမ့်မလဲဆိုတော့ဝိဇိကိစ္စလာသေးတယ်။ငါဘာကဝိညာဉ်နဲ့အဝိဇ္ဇာဝိညာဉ်နဲ့အဝိဇ္ဇာသင်္ခါရဆင်းနေနေတာပဲဆိုတာပေါ်သွား။ပေါ်သေးလား။ဒီကကြတော့ငါဘာဖြစ်လာပါလိမ့်မယ်ဆိုတော့ဝိဇိကိစ္စလည်းဥပါဝသိနေတယ်။ဒီကကံဖြင့်ဝိညာဉ်နဲ့သရဏဖတ်တာဝေဒနာပေါ်လာတယ်ရှိ။ငါကပေါ်လာပဲရှိတယ်တခြားတော်တိုင်းရှိတယ်အဲနောက်ဘုရားကငါသာဖြစ်ခဲ့ပါလိမ့်မယ်ဆိုတော့ဒီကိစ္စလည်းသိပါဘူးဒီကငါသာပါလိမ့်မယ်ဆိုတော့ဥစ္စာဒီကငါကူမပါဒီကငါလည်းဉာဏ်နာရတတ်တယ်နောက်ဘုရားကဝေမာဆိုတဲ့ကျူတရားကိုပေါ်လာတာလည်းရှိတယ်ဘုရားကြားပါဘူးဒါကြောင့်အကြောင်းကြောင့်အကျိုးဖြင့်မှန်ပါပါအကြောင်းကြောင့်အကျိုးဖြင့်အကြောင်းကတည်းကမှန်ပါပါအကျိုးကအကျိုးဖြင့်ဒီစိတ်ပံလဲဆိုတာသင်ရှားနေတော့ယခုမိမိတို့ဒီတဲ့အကျိုးလက်မှာရောက်နေကြတယ်ဆိုတော့သင်ရှားတယ်မှန်ပါပါဘုရားမိမိတို့ဝယ်ထားရောက်မှန်ပါပါဘုရားအကျိုးလက်ရောက်နေတော့အကြောင်းကသမှုရိယကျက်တာမှန်ပါပါအကျိုးကဘာပါလဲမှန်ပါပါအကျိုးကဒုက္ခသစ္စာဖြစ်နေတော့အိုးဒုက္ခနာကြီးကဘုရားကပြောပြောလူချမ်းသာလို့ပြောများတယ်အခုဒုက္ခသစ္စာခန္ဓာရဲ့ပေါ်လေသေးရပါခန္ဓာရဲ့ပေါ်လေသေးရဒုက္ခသစ္စာဆိုတော့မသိမှဆိုတော့ဉာဏ်နဲ့ကြည့်တော့
ဖြစ်မှုပြမှုပဲရှိတယ်။ဝိညာဉ်နဲ့ကြည့်လိုက်ကျန်ဖြစ်မှုပြမှု။ဘာလို့ကြည့်လိုက်ပြန်။အဲ့ဒါအနကြည့်လိုက်။ဘာကဝိညာဉ်ကြည့်လိုက်။ဖြစ်မှုပြမှုကဘာသစ္စာ။အဲဒုက္ခသစ္စာဆိုတာခင်ဗျားတို့ကနာမ၊ကျင်းမ၊ကိစ္စမ၊ခဲမဖြစ်မှုပါ။မှန်ပါပါ။ဖြစ်တဲ့ရှိနေတဲ့အတွက်ဒုက္ခသစ္စာလို့မှတ်လိုက်။မှန်ပါပါ။ဒီစက်ပါအကျိုးတော်ပါဘာကြောင့်ဒီကြောင့်တော်ကဒီကျိုးတော်ဖြစ်တယ်ကြောင့်တော်ကြောင့်အကျိုးတော်ဖြစ်တယ်ဆိုတဲ့စကားကိုဒါတရားမှတွေမျက်မြင်အဖြစ်လဲရှင်းပါပြီခန္ဓာရှင်ဒီတိုင်းနဲ့မှတ်ပါဘာကြောင့်ကောင်းကောင်းရှင်းကြဒီကျိုးတော်ရဲ့မှာယခုတို့စားကြတောက်ကြတန်းနဲ့များနဲ့ဆွေးနဲ့မျိုးနဲ့နေကြဆိုင်ကြတာဟုတ်လောက်တယ်ဘာသစ္စာလဲမင်းရဲ့ဘုံရောက်ကြောင်းတော့ကမလောက်တော့ပါဘူးဆိုလို့ရှိရင်တရားဓမ္မကိုစားနေတာကဒုက္ခသစ္စာမှန်ပါပါဘယ်နေတာလဲဒုက္ခသစ္စာကြီးပဲဆိုတာပေါ်လာမှန်ပါပါဒီဒုက္ခသစ္စာကြီးကိုတရားဓမ္မတွေကတဲ့ဒုက္ခသစ္စာမှမသိတော့မသိခင်ကြဘူးမသိခင်ကြဘူးဆိုတာမဝတော့လို့ဥလာဘူးလို့မသိလို့မသိရင်အဲ့ဒါသိရမထရားသမီးကပြောရတယ်မှန်ပါပါသိရမေရာရမကိုမပြောလို့ဖြစ်ရင်သိရင်ညာလာမယ်သိရင်ညာမလာတော့ဒီဘာဖြစ်နေတော့လို့ပြောတော့မသိမြင်တဲ့ဒီခန္ဓာကြီးခင်းတဲ့တဏှာမှန်ပါပါမလာဘူးမှန်ပါပါဒီခန္ဓာကြီးဆွဲလမ်းတဲ့မှန်ပါပါဒီခန္ဓာကြီးကိုအထုတ်တဲ့နောက်ဘဝအထုတ်တဲ့ကာယကောင်ရှိတာကံမဘုရားမလာဘူးဘုရားညရမဟာတော်ကမေယဥပအောင်လို့မေယနော်ဘယ်မှာကဒါတွေပေါ်လာပါလိမ့်မလို့လို့မေတော့ခန္ဓာဒုက္ခသစ္စာမသိလို့ဘယ်မှာကြောင့်တရားတွေပေါ်ပါလိမ့်ဘုရားကနာဥပံကံကြီးပေါ်လာတာဒီတရားဓမ္မတို့ခင်ဗျားကဒါလည်းအဆုလို့ပေါ်လာတရားတော်လို့ပေါ်တဲ့နေရာမှာဆရာကောင်းကြီးကဆရာကဟာဒါအာမထုတ်နဲ့သတိပေးလိုက်မှန်ပါပါဒါအာမထုတ်ပါနဲ့ဒါအာထုတ်လို့ရှင်မင်းတို့နောက်ဒုက္ခပြန်ရပါလိမ့်မယ်မှန်ပါပါသတိပေးရတယ်ဒီဟာမပေါ်ခြင်းနဲ့မှန်ပါပါဒီခန္ဓာကြီးတွေကယခုပြည့်စုံဘဝခန္ဓာကြီးကဒါလေဒီဘက်ကဒါရင်မပေါ်ခြင်းနဲ့မှန်ပါပါတော့ကြဒီကြမှန်ပါလူကြတဲ့ခါကျလို့ရှိရင်ဒီတို့ပန်းချောင်းချင်းကနာဝပေါ်မှာစိုးရတယ်။ဒီကရာဒီနာဝပေါ်လာပါလေ။ကောင်းကင်ဒီနာဝပေါ်လာတာကဘာမသိလို့ပေါ်လာတာလဲ။မြင့်နံကဒုက္ခသစ္စာမသိကြတာနဲ့ပဲပေါ်မြင့်နံကဒုက္ခသစ္စာ။ဩဒါကြောင့်ကိုယ်ခန္ဓာကိုယ်ခင်းတဲ့တဏှာဒုက္ခနဲ့ဘာမှမလုပ်ဘူးဆိုရဲမာနရိမနာဘူးလားဥပဒံကြီးမနာတဲ့ဒိဋ္ဌိတွေရောမနာဘူးဘယ်နဲ့ကြောင့်ဒါတွေကြီးပဲခြင်းခြင်းသာနေပါလိမ့်လို့လို့ဥပအောင်မေးမင်းတို့ပြောပါမနာဘူးနိဗ္ဗာန်ဒုက္ခသစ္စာကိုဟောပေးပြောပေးမယ်လေလည်းမရှိကိုယ်တိုင်းလည်းမရှိဟောပေးပြောပေးမယ်လေမရှိကိုယ်တိုင်းလည်းမရှိဘောပေပြောပြနေတယ်ရှိလိုက်ရှိလို့ကိုယ်တိုင်းလည်းကြည့်မယ်ဆိုတော့ဩဒါဒုက္ခသစ္စာပါလားဆိုလို့ရှိရင်မပေါ်လားဒီဟာဘုံပေါ်ဘူးပေါ်ပါဘူးဒါဒုက္ခသစ္စာပဲလို့ဆိုတော့ဒီခန္ဓာကြီးရဲ့ယခုအမျိုးမျိုးဖြစ်ပေါ်ပေါက်နေတဲ့တကယ်လေပြည့်လက်ပြည့်ဒါပဲဖတာဖြစ်ပြည့်ဝေဒနာဖြစ်လက်ပြည့်တာပဲဖြစ်တဲ့ဒုက္ခသစ္စာပါလားလို့ကိုယ်ခန္ဓာကိုကြည့်မယ်ဆိုရင်ဟောဒီအစ္စတေမစပ်ပါဘူးမှန်ပါပါဘူးစပ်နိုင်မှာမစပ်ပါဘူးဒါဒုက္ခနာကိုဒုက္ခသစ္စာရဲ့လို့သိတယ်မှန်ပါပါအခုသိနေတာကယောက်ျားပဲဆိုပြီးကိုယ့်ကိုယ်ကိုယောက်ျားပဲဆိုပြီးကိုယ့်ကိုယ်ကိုခင်ဗျားကိုယ့်ကိုယ်ကိုဆွဲလမ်းတယ်အင်းသူ့ကျိုးလို့မျိုးကိုအထုတ်တယ်ဆိုတဲ့သံဃာဘုရားကကံနေနဲ့အချင်းကုန်နေကြမကုန်ကြဘူးအဲ့လိုသံဃာဘုရားကကံနေနဲ့အချင်းကုန်နေတော့ခုတင်မနေသေးတယ်တော့ဒီဘက်ကွာစက်တာသွားလိုက်တဲ့အခါကျတော့ဇာတိကရမရဏလို့ဒီဘက်ကဝိညာဏယုတ်တွေကအခုရတာရတော့ဘာလို့ရတယ်ဆိုတော့အိုးမင်းတို့မနေတတ်တဲ့ဝိပါကဝေဖြစ်ပါဘာလို့ရဝိပါကဝေဖြစ်ပါရတာလေဓမ္မတွေရတာပဲတဲ့ဝိပါကဝေဖြစ်ပါဆိုတာကဓမ္မတွေဒ
ီးတယ်ဆိုရင်ဒီဘက်က၅ပါးနေတယ်ဒီဘက်ကဇာတိကရမဏနဲ့ဥပပါတိဘဝနဲ့ပေါင်းဇာမဏရောယူတယ်ဥပပါတိဘဝနဲ့ပေါင်းလိုက်တယ်၈ပါးဥပပါတိဘဝဆိုတာခင်ဗျားတို့ဇာတိကိုဆိုတာပါရှင်းလားဓမ္မနေရတ္တနဲ့ခင်ဗျားတို့ဓမ္မတွေနင်းနေမနေတာနဲ့ဇာမဏဘဝနဲ့မတွေ့တာနဲ့အင်းဒီကြောင့်ဒီအထုပြန်နာနဲ့ဒီကျိုးတွေပြန်ရရပါဘူးအထုဒါကသမှုရိယသစ္စာရတာကသမှုရိယအင်းလူစုပံခံရတဲ့ဒါပေါက်ပွားလာတယ်လို့ပြောတယ်ဒါပေါက်ပွားလာတဲ့ဘယ်သူစုပံကြောင့်ဖြစ်ရ၅ပါးကြောင့်အနာဂတ်ကျိုးဖြစ်ရ၅ပါးဒီမှာပေါ်ပါလေပေါ်ဘူးလားပေါ်ပါဘူးနောင်ဖြစ်နေတာကနာကာလဆိုတာလေဒါကြောင့်အနာဂတ်အကျိုးတရားဒီကအတိတ်ကြောင့်ကြလာတော့မှာသစ္စာပံကျိုးကြလာသွားတယ်။ဒါကသစ္စာပံကျမ်းကြလာဒီကသွားထတာ၃ဓာတ်။အန္တရာကျိုးကြလာသွားထတာ၄ဓာတ်။သွား၄ဓာတ်ဆိုတာဒါပဲ။မှန်ပါဗျာ။မှန်ပါဗျာ။အလား၄ဓာတ်ဆိုတာဓရမလေး။ဘာတွေကအကြောင်းနဲ့ဆက်အကျိုးနဲ့ဆက်ပေါ့။မှန်ပါဗျာ။ရှင်းတယ်။မှန်ပါဗျာ။ဒါကမရှင်းရဘူး။မှန်ပါဗျာ။လာလို့ရော။ရှင်းပါပြီ။အကြောင်းနဲ့ဆက်အကျိုးနဲ့ဆက်ဖြင့်အကြောင်းနဲ့အကျိုးနဲ့ကိုလက်လည်ဆိုင်တော့သမှုရာသစ္စာတော်ကောမှာဒုက္ခသစ္စာဖြစ်ဒုက္ခသစ္စာကောမှာသမှုရာသစ္စာကောမှာမြတ်စွာဘုရားကြီးဖတ်ဆန်းပါအောင်ဆိုတော့မင်္ဂတော်ဆုံးနေပါအဲ့ဒါကြောင့်အလောင်းပေါ်အလောင်းထက်အလောင်းပေါ်အလောင်းထက်တယ်ဆိုတာဒကာတော်များရုံးမိကြပါလားဘယ်တော့သခန်းပတ်လို့ဘယ်တော့ရက်ကြမှာတော့လို့နေတဲ့အခါကျတော့ဒကာတော်များဘယ်တော့မှမရဘူးဘုရားဘုရားဆိုတာသစ္စာမသိဘူးမသိတော့ဘူးရှင်ကပြုခဲ့တယ်မနေ့ကပြောခဲ့မြောက်ရအဲ့ဒါဒီညမှာခင်ဗျားတို့ကဒီခန္ဓာကြီးကိုဝိညာဉ်နဲ့ပြန်ကြည့်ဝိညာဉ်နဲ့ပြန်ကြည့်ရဝိညာဉ်ဆိုတာကညာဝိညာဉ်ဆိုတာကမောဟမသိရအဲ့ဒါဝိညာဉ်ညာနဲ့ပြန်ကြည့်လိုက်တော့မှခန္ဓာကြီးကဘာသက်သာတွေ့အဲ့ဒီတွေ့တာဒီညာဝိညာဉ်ကလာဖြတ်တယ်ဖြတ်ခင်ဗျာဝိညာဉ်ကဖြတ်လိုက်တဲ့အခါကျတော့ဒီဘက်လာသေးရဲ့မလာလို့ရှိရင်ဖြတ်တဲ့ပုံကဒီဘက်ကသွားပါဘူးဝိညာဉ်ရောနိဗ္ဗာန်ဝိညာဉ်ရောနိဗ္ဗာန်ရောနိဗ္ဗာန်ဆိုပြီးနိဗ္ဗာန်ကိုသွားတော့သဘောပါကြအော်ဒါချင်းတရားဓမ္မကိုဒီဝိုင်းနေပြီပါလေဆိုလို့ရှိရင်အခုဝိုင်းကြထပ်ပြမနာပါဘူးဒီနေ့တော့ဖြတ်ပြမနာပါဘူးသဘောကျလားကျပါဘူးအတိတ်အကြောင်းတွေမကောင်းတာတွေအထုတော့ကြောင့်ပြစ္ဆုတ်ပံကျိုးကသူ့ပေါ်မှာပေါ်လာပေါ်ပါဘူးဒီကြောင်းကဖြတ်ပြအထုတော့ဒီကျိုးကဖြတ်ပါဒီကြောင်းပေါ်မှာဒါကဒီကျိုးဖြတ်ပါဒါကဒီကျိုးပေါ်မှာလားဒီကြောင်းတစ်ခုသာဖြတ်လို့ရင်ဒါဖြတ်ပေါ်တာပေါ်တော့ဝိုင်းတယ်ဆိုလည်းဟုတ်ပါဘူးဖြတ်တယ်ဆိုရင်အော်ထပ်ကြတယ်ဘာသစ္စာဘာသစ္စာထမ်းတယ်အမှုရနဲ့ဒုက္ခပဲချက်ထမ်းဒကာတော်မတို့အပ္ပမီအပေါ်ကချင်းချက်တော်ကမီမီတော်ကသာခင်ဗျာမီကြီးထမ်းနေပါတော့လားဆိုတဲ့စာချင်းဥပါဝင်းတို့ရုံးရုံးသေးလားဒါကဝင်းတို့ဒကာတော်မတွေနောက်ဆုံးကတပြည့်ရတော့ဗျာဘယ်လိုနည်းလို့ဘယ်လိုဆိုင်ခဲ့ကြတာရတဲ့သရုံးလို့ဆရာကြီးမင်းနဲ့ဆရာကမင်းနဲ့မိဘချင်းထက်တာပဲချင်းထက်တာမမီးရောမင်းမမီးရောငါတော့မီးသေးတယ်ချင်းတဲ့ကတော့ဘယ်တော့ရတယ်အော်မီးကတော့မသေးချင်းကလည်းဆယ်နေတိုင်းချက်နေကြတော့သုံးကြတယ်ဘဟုံးတောင်းနေတာဒီခန္ဓာအရှင်ပဲသုံးကြတယ်ဘုံဘဟုံးတောင်းဘာငါတွေသဘောမကျလို့ရှင်ဘယ်သစ္စာသဘောကျမလို့ကျပါပါဘုရားဘုရားရှင်ဓမ္မတွေအောင်အထလေးလွာပြလိုက်တဲ့ရှင်တက်ပေါ်ဖြစ်ဆက်တယ်မှန်ပါပါမြစ်ပေါ်သုံးပါးသုံးပါးမှာဒီကလေးပေါ်မှာပါထားတယ်အဲတိတ်ခတ်ရှင်ကနာမငါးပြောင်းပြီးဖြတ်ခြင်းနဲ့ဖြတ်ရမှာမရဘူးလားကျပါပါအဲ့တော့ဒီခတ်တွေကအောက်ကမီးဘောရာရှင်ရှင်ကောင်ကခင်ဗျားလေးလေးမြည်ရှိမိဘမှာတကချင်းချင်းဆက်ပြတကချင်းကလေးလေးမြည်ရှိအဲမိပြစ်သေးပါလို့ကြတယ်အဲ့ဒီခင်ဗျားကမိသားတောက်ပြန်ခင်ဗျားကဲတော့ဥပါဟောမိမျိုးကြီးရပါအဲ့ကနေ့ကဓမ္မပြေတာဖုံးပါဘူး
ဩတို့ဒီကားလိုက်တယ်ဆရာတော်မှာကောင်းတာမတွေ့တော့ဘူးရှင်ဒီမိဒီမိသိင်းလို့ဒီချင်းငယ်လို့ရလေးဟာဝေးပါသေးတယ်မိသိင်းချင်းသိင်းကိုလေအမတန်ဝေးပါသေးရဲ့ဆိုတော့ဆရာပြင်ဥဒ္ဓကိုကျေးကျေးမတ်မတ်သဘောကျလို့ပေါ့ပြင်ညာအားလုံးကဓမ္မတွေကိုယ့်ဖြစ်ဆိုဖြင့်ကိုသိကြပါပြီဘာလို့ခက်ခက်နေလဲသင်္ခါရကအမိခေါ်ကခက်ခက်တယ်ဆိုတာထဲ့ပေးတယ်ခင်ဗျားတို့ကထဲ့ထဲ့ပေးမယုံကြည်လိုက်ခင်ဗျားတို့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 လူပြေရပါလို့ဤဆိုတော့လူတနာမိပေါ်ဟမ်နောက်ဆုံးတဲ့နေစေတဲ့တော့ချင်းပေါ်လာလူကမချင်းကြီးပေါ်မှန်ပါဘူးမိကောင်မချင်းထိုက်တာမှန်ပါဘူးဒါကဈာန်ထဲကနေသေးကလားအချိန်ကောင်းတော့ဥပါဝမီးပြန်ဖြစ်မှန်ပါဘူးမိကချင်းထဲကနေသေးကလားလူဘဝမကျင်းတဲ့နတ်ဘဝတောင်းလိုက်ပြန်တော့မိလေးအဆုံးဖတ်လာမှန်ပါဘူးမင်းညံထွက်လာတယ်မှန်ပါဘူးမင်းညံထွက်လာတယ်တော့နောက်နတ်ချင်းထဲတယ်မှန်ပါဘူးနဂရနာဖြင့်မကျင်းတော့ဒီတဲ့ဆက်တန်းဖြစ်တဲ့နတ်ပြရပါလေဆိုတော့မိကြီးဆွန်ထွက်လာ။ဒါကမိကောင်ဒီတဲ့ဒီတဲ့နတ်ပြလာတော့ချင်းပြန်ဖြစ်။ဒါကြောင့်ဒကာတော်ကတော့ချင်းကြီးပဲရှိတာ။ဒါကြောင့်အမှုရိယသစ္စာနဲ့ဒုက္ခသစ္စာကဆန့်နေ။ဘာသစ္စာမှမဆက်ဘူးဆိုတာသိကြပါလား။အဲ့တော့ခွန်ကြီးတို့ဟောရမယ်တရားကဒဂရမကခင်မထဲကိုဟောရမယ်တရားမှန်ပါဘူးခင်မထဲငကုမီးဟာကြွားကြံနေရှိတော့ဒီနေရာသေးရတာမသေးပါဘူးဘူအောင်ခင်မထဲမသေးပါဘူးဒါကခင်ရတော့ဘုရားရှိသွားပြီလူကလူဘဝပြီးနတ်ဘဝအချိန်ချင်းခံရပါလို့ဤလို့ဆိုတော့တောင်းတာကမီးမှန်ပါရတာတောင်းတာကမီးပါဘူးရတာသောနာကမီးဆိုတာကိလေသာနဲ့တောင်းရတာကခန္ဓာကြီးရတယ်ချင်းတယ်အော်ဒီတာဒီမီးနဲ့ချင်းပြရပါလေမီးနဲ့တောင်းတယ်ကာဒီမီးလုံးများမှာချင်းနဲ့အဖြစ်ကြရပါလေချင်းချင်းနဲ့လောင်စားပြရပါလေဤဆိုတာနဲ့မထူပါဘူးဘယ်မှာသွားပြီခင်ဗျားတို့ချင်းမီးဖြစ်ဖို့ထူတောင်းရပါလိမ့်မလဲလို့မေးတော့မကြိုက်တဲ့ဘုရားရှင်သွားတော့ဘုရားကဒကာဓမ္မရေမိသိမ့်ရဲ့ချင်းကုံတာရှင်နဲ့မှန်ပါဗျာခင်ဗျားတို့ကမိသိမ့်ရဲ့ချင်းကုံတာမရှင်နဲ့တော့သူတော်မြတ်ဘုရားရှားလို့ရှားမှန်ပါဗျာဒကူကြီးဘုရားမှန်ပါဗျာအဲ့ဒီကွာရှားပြီးပြီးတော့ဒီရှားဒီကွာရှင်ရှင်းရပါတယ်နောက်ကွာဒီတဲ့ဆန်းလာတဲ့လူကောင်းကမဖြစ်ရပါလို့ဆိုတော့ခင်ဗျားတို့အော်ဘုရားရှိသွားပြီကာလမိနဲ့ချင်းတွေကားလို့ဆိုလို့ချင်းချင်းအရင်တိုင်းဆက်ပြီကာလလောင်ကျွန်းပြီးသိရပါလို့ဤလောင်ကျွန်းပြီးသိရပါလို့တောင်းကောင်းမတောင်းကောင်းညဏ်နန်းနဲ့ဆောင်ကြည့်မှဥပအောင်သိတာဘုရားကညဏ်နန်းနဲ့ဆောင်ကြည့်မှသိရပါလို့ညမလို့ချင်းနဲ့ကိုတောင်းတဲ့သူကတောင်းကောင်းကလည်းမင်းနဲ့တောင်းဘုရားကြီးကမင်းနဲ့တောင်းရတော့ခန္ဓာချင်းရရတာသာမန်ပါဗျာသာမန်ကဘာနဲ့တောင်းဒါနဲ့မိဘချင်းသာသဘောကျမိဘချင်းသာတခါစီချင်းတဲ့ကနေပြီးကြလာရတာကမရှင်းတတ်ပြန်မရှင်းတတ်ပြန်တော့မိအထွက်လာပြန်ရောသူတောင်းနေတဲ့မိကသာပါဗျာလာပြီဒီအကုသိုလ်လုပ်တဲ့မိတွေကလာတော့ဘာရမှာရှင်ချင်းသာရအော်ဘုရားဓမ္မတွေဘုရားခင်ကိုယ်တော်ကြီးကလောင်စာသိင်းတွေမင်းရင်းမင်းမှနိဗ္ဗာန်กว่าဘုရားကဒါလေခင်ဗျားတို့ကလည်းလောင်စာကြီးရဲ့မင်းကြီးမှကြိုက်ဟာကံလာနေပါခဏပါခင်ဗျားတို့ကဘာကြိုက်ပါလောင်စာကြီးကြီးနဲ့မြို့လူမျိုးကြီးကြီးဆိုရင်ခင်ဗျားတို့ကကြိုက်ရင်ဘုရားလည်းလောင်စာသိင်းကြီးမိမိနဲ့ကြိုက်ပါဘုရားကလောင်စာသိင်းကြီးမိမိနဲ့ကြိုက်ပါခင်ဗျားတို့ကြိုက်ကပြောပါလောင်စာသိင်းကြီးမိမိနဲ့ကြိုက်ပါလောင်စာကြီးမိကြီးမှာပါဘုရားဘုလားဘုမျက်စိလဲနေလဲနေပါဘုရား
ဒဂရမရယခုပြောတာကိုကောင်းကောင်းနားလည်ကြတယ်ပါပါအင်းခင်ဗျားတို့ဖြစ်တွေကဆိုမင်းလက်စမသက်သေးပါလားဆိုတာပြောရတာပါမှန်ပါမပြောရပါပါဘုရားကြီးမိကြီးတာကိုဒဂရမတွေကညာဘုရားသိရင်မိကြီးညာဖရားကပြန်ဩခင်ဗျားတို့ဖရားရှိသွားပြီကလားလံသာကြီးရဲ့မိကြီးရပါလို့ဤလိုသွားတောင်းတော့ဒီဘုရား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 ဘယ်နဲ့ရှင်ဘုရားဘုရားဘုရားအကြိုက်ကိုခင်ဗျားတို့ကပေးပါလို့တောင်းတာလားဘုရားမကြိုက်တာပေးပါလို့တောင်းတာဘုရားမကြိုက်ဘုရားဘုရားရောဖက်တယ်မျိုးမှန်ပါဘုရားယူလုံးနဲ့မိုင်လုံးနဲ့အာလုံးနဲ့သူလုံးနဲ့ဆိုတဲ့ဥစ္စာချင်းအထူးပြောကြရဥစ္စာကိုမလို့ပါဘူးဘုရားကြိုက်ကြဘုရားဓမ္မတွေတောင်းတာလားတဲ့ဘုရားမကြိုက်တာတောင်းတာဘုရားမကြိုက်ပါဘူးတော်တော့ကိုရေးချက်သာမှာရေးချက်သာမှာဒီပါအောင်ကခင်ဗျားကပြောကြည့်ရတာခင်ဗျားတို့အလုကကြီးကျယ်မှားတာလားလောကကြီးပြန်သွားတယ်ဆိုတာသိကြလားသိပါပါဘုရားအဲ့တော့ဘုရားရှိခိုးခင်ဗျားတို့ဒီဘဝဖြစ်နေသေးလမ်းရလို့ရှိရင်ဘုရားနောက်ဘဝလူကောင်းနောက်ကောင်းဖြစ်ရပါလို့ဤဆိုတော့မိနဲ့တောင်းလိုက်သာမန်ပါဘုရားဒီကမိနဲ့တောင်းလိုက်သာမန်ပါဘုရားနောက်ဘဝတော့ဒီနေ့ပေါ်မှာချင်းတခါလေးကြာသာမန်ပါဘုရားနောက်ခဏကြီးထွက်လာသာမန်ပါဘုရားခြင်းကြီးတစ်ခုပေါ်လာပေါ်လာပေါ်လာတဲ့အခါကျတော့မိနဲ့ချင်းကလမ်းရတယ်သာမန်ပါဘုရားတော်ကြပါဘုရားအဲ့တော့ခင်ဗျားတို့ဒီကားလို့ဆိုရင်လုတ်ကောင်းလုတ်ကောင်းနဲ့ကဲခတ်ကြပါဘုရားမလုတ်ကောင်းတာကိုအရေးကိုလို့လို့ရှင်းရှင်းမိုင်းအမိုက်ချက်ဗန်နဲ့မှတော့ဘာမှပြောစရာအဆင်ရင်းမရှိတော့ဘူးဘုရားအတော်မဆုံးဘုရားအဲ့ဒါဒကာရမလေးကသစ္စာနားနဲ့မှဩဟုတ်ပါလားဆိုတဲ့နားနဲ့တရားမှအစ်စ်သွားဖြစ်ဖြစ်ပါဘုရားသစ္စာနားနဲ့ခင်ဗျားတို့ဒီဘုန်းကြီးပါပြောနေပါလေမလို့ကောင်းကြတာမနာလို့လို့ခမရဲ့တောင်ခင်ဗျားတို့ကဆွဲကြအလွဲတင်နေတယ်မတင်ပါဘူးမတင်ဘူးလားတင်ပါပါဘောရကြကြတာခင်ဗျားတို့ကဒီလိုအိုလေးမှထင်ဘူးဖြစ်မှန်ပါပါဒီလိုနာလည်းမထင်ဘူးမှန်ပါဒီလိုပြင်းချင်းလို့တဲ့လေးမှမထင်ဘူးဖြစ်မှားခဲ့ဖြစ်အဲ့ဒီကြတယ်ဘုရားနာအထုတ်ခြင်းကမရဘူးဥဒ္ဓဘူးရမရပါဘူးဘာမှတော့ရသေးဘူးမရတော့ဘူးရှားခြင်းနဲ့ကြာကျင်တဲ့အချိန်ကြတော့လေသင်္ကန်းနိုင်ငံလိုက်ဖို့ကအချိန်ကကန့်ကန့်နေလို့ရှားခွင့်ရတယ်မရပါဘူးကဲဥပါဦးဘာလို့ကြောက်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 ပါဘူးသိဆုံးတော့ဘူးဘုရားအဲ့တော့ခင်ဗျားတို့ဟိုတဲ့ဒီလိုပဲသင်သွင်းသင်ဆုံးရတယ်ဆရာသမားကိုရှားကြရမယ်ဆိုတာကိုသတိပေးပါဘုရားသစ္စာဟောရတဲ့ဆရာကိုရှားပါဘုရားပါတော့သစ္စာဟောရတာမရှာသေးကာလပါလို့မိနဲ့ခြင်းကိုပဲထူတောင်းနေနေမှာမှန်ပါပါဘာဖြစ်လဲလို့မိသေးသွားမှဆိုလို့ဆိုတာပါဘာဖြစ်လဲမိသေးသွားမှဆိုလို့ဝိရိယံမိသေးသွားမှဆိုလို့မှန်ပါပါလူထင်းနဲ့ခြင်းနဲ့အဆင်းနဲ့ထက်ပေးရမှန်ပါပါဘာလို့လူထင်းနဲ့ခြင်းထက်ပေးရရှင်းလားအဲ့ဒါခင်ဗျားတို့ကိုယ့်ကိုယ်ကိုလောင်စာဖြစ်ထူတောင်းတာအပြင်ဝါဝင်တဲ့ရုပ်ဆိုကြည့်တာများရှိသေးရဲ့။ဒီတောင်းလို့လောက်တာလည်းရှိတယ်။သူတောင်းနိုင်တဲ့အခုကလေးလို့လို့ကြီးတွေလောက်တဲ့အတွက်နောက်ဘွားတိရစ္ဆာန်ကလေးကလမ်းသာကြီးရတယ်လည်းရှိတယ်။မရှိလည်းပဲ။အဲဒါကြောင့်ဘုရားရှင်ကိုရောင်းမြတ်ကြီးကဖြင့်ဒီဟာမကြိုက်ဘူးဆိုတာကိုဖြင့်ခင်ဗျားတို့တိရစ္ဆာန်မှတ်ပါ။မှန်ပါဗျာ။ဒီဘွားနောက်ဘွားသူတောင်းတာလေတဲ့။ဒကာမတို့ဘုရားကိုရောင်းမြတ်ကြီးညွန်တော်နဲ့တော့ဖြင့်မကြိုက်ဘူးခင်ဗျားတို့ကအရွက်တိုက်တောင်းနေချင်းအဲဥဒိတ်ကကိုတော်ရီမို့ဘာလို့မပြောတတ်ဘူးပေါ့ဗျာဘုရားစင်စစ်ကပြန်ကြက်မကြိုက်ကဲခတ်ပြန်ကြက်ကြိုက်ပါလို့ကိုမသိဘူးကလေးလေးကမိသွားကင်တာအမေမိသွားကကြိုက်ခင်ပါမကြိုက်ပါဘူးခင်ဗျာကလေးကမိမိကလေးမိမိလေးစလာနေမြင်တော့ကလေးဆိုတာမသိချာမသိချာတော့သွားကင်တော့သိတယ်အမေမိသွားကဘယ်နဲ့လဲဖြစ်နေတယ်ဘုံဆက်ဆက်လူအောင်လောင်မှာဘူးဆက်ဆက်လူအောင်လောင်မှာဆိုတော့အမေမိကကဥလာကိုကြိုက်ပါမကြိုက်ပါဘူးခလေးကတော့ဘာဖြစ်လို့ကြိုက်မှာလဲမသိလို့ကြိုက်သိတဲ့ပုဂ္ဂိုလ်ကတော့မကြိုက်ပါဘူးမကြိုက်နဲ့ဆိုတော့ဒီကလေးကငိုပြန်ပြီဘု
ူအောင်ပါလားဟောမသိခဲ့ရင်ပိုးလာပြီပိုးလာပါလားနေလေကရင်ပူမှာဆိုတော့မယူလာကဲယူလိုက်ကြဥစ္စာပဲသူကရင်ကမကင်ရမှာလို့သူအမြင်လို့ရေးပါပါဘုရားဒါနဲ့ကိုင်းရင်ကိုင်းလိုက်ကြံတော့တခါမိုက်မကင်ရလို့လို့တော့တခါမိုက်ဘုရားကမိုက်ကြဒီမှာလည်းခင်ဗျားတို့ခင်ဗျားရှင်ပြောတယ်ခင်ဗျားတို့ကတော့ဉာဏ်ဘုရားရှိသွားပြီလူဆန်းကနဲ့ဆန်းတာဆိုရင်မိခဲ့တော့ခြင်တော့မှာဟုတ်လားဘုန်းကြီးကမကောင်းရဘူးလေဆိုတော့သိဆိုရင်ငခံမကြောက်မယ်ရှင်းပြီလားဘုန်းကမကောင်းရဘူးလေဆန်းတယ်ဆိုရမကောင်းရဘူးလေမကျင်တဲ့ပုဂ္ဂိုလ်ဆိုတာကျင်တဲ့ပုဂ္ဂိုလ်ကတော့ဟောကလေးစိတ်ကြောက်ပြီးလူကြီးစိတ်ရောက်ပြီမကျင်တဲ့ပုဂ္ဂိုလ်ကတော့ကလေးစိတ်ငခံမကလေးငခံမကလေးကငခံမကလေးခင်ဗျားတို့အမိကလည်းကြည့်ပါခင်ဗျားတို့သားလေးဖြစ်လက်သက်သွားလေးဖြစ်ထားတာမှန်ပါပါညီငယ်လေးသားလာလေညီတယ်ဆိုပြီးသွားကင်ပြန်လိုက်မယ်မှန်ပါပါခင်ဗျားတို့ကိုယ်တိုင်ကြည့်နိုင်ရလားသဘောကျဒီမှာလည်းခင်ဗျားတို့ကကလေးလို့ဖြစ်နေတော့ခမမိကသွားတော့ပြီးထူတော့ခိုင်းမှန်ပါပါဟဲ့မကြိုက်ရှာမှန်ပါပါဟာကြဲ့နေဦးนี้แหละสัตว์ตัดตอนแล้วก็ขึ้นกันดีสู่สุตังนี่กันขึ้นแท้เลยนี่ขึ้นแท้ดูๆนี้ปู่เรามาแล้วนี้แหละสัตว์ตัดตอนมาหมดรู้สิไม่ไจ่ชาเอ้ยไม่ไจ่ชาคือในธรรมะนี่ก็โอ้นี่ก็นะกินไม่ยามมาหมดกูนี่ก็กินไม่ยามบาผิดเลยว่ามีไก่งานในสาเลยใช่มั้ยมีไก่งานตายอยู่ซะแล้วครับถูกล่ะมีไก่งานในนิพพานกินไม่ยามเนี่ยบรรดาตายอกเสียต้องအဲ့ဒါကဖဲနဲ့မျက်စိမြင်နေတယ်လို့ရှင်းကအတော်ရောက်ရကောင်းနေတယ်မရေဒကာတွေပဲအတော်ရောက်ရပဲလို့ဆိုလို့ရှိရင်တော့ကနိဂံကနဲ့နိဗ္ဗာန်မရတာနဲ့ဘယ်ဟာကသက်တာလဲနိဗ္ဗာန်မရတာကသက်တာလို့ရှိတယ်နိဂံကဆက်ချင်းတစ်ခါမရောက်ဘူးလားအဘောပါကြဘယ်ဘယ်နဲ့လဲကြမိုးရဲ့ကဲမနာနိဗ္ဗာန်မရသေးလို့ရှိရင်ရရရရောင်းမဲ့လို့လားนี่ล่ะเพิ่นเอ้อล่ะวันนี้ซ้อมแจกช้าสิกินได้อุบาอุญญาครับนี่ล่ะเพิ่นไม่ไกลเนาะบ่าวเบาะมาแล้วเพิ่นชูมาจ้องเนาะบ่าวเอยนิพพานตาอย่าอยู่บ่าวเด้อครับคือพี่เค้าเนี่ยได้อัธุจักบ่าวครับนี่ไกลงานเนี่ยดิบ่านิพพานไม่อยากอย่างอัธุครับมึงก็บ่ได้ใส่ชื่ออยู่ไม่อยากบ่ได้ใส่ชื่อนี่ไกลงานเนี่ยสาเลยชื่อเพิ่นรู้ล่ะพี่အမြဲတက်တယ်။ဒါနောက်ဘဝကြတော့ငါဘဝတစ်ခုပေါ်လာတဲ့အခါမှာမနာပါဘူး။လိုချင်လည်းရတာလားမလိုချင်မှလည်းရ။မလိုချင်မှလည်းရလို့ဆိုရင်နောက်ဘဝကျနိဗ္ဗာန်ရောက်မှာပဲ။မလိုချင်တဲ့ခန္ဓာကြီးကဒုက္ခသစ္စာဆိုတာသူသိတယ်။သိရင်ဒုတိယဘဝနိဗ္ဗာန်ရတော့ဩတာဖြင့်မကံနိုင်နေတာကနိဗ္ဗာန်ကြီး။ဒါနိဗ္ဗာန်ကဖြင့်မိလက်ကမသာ။ရှင်ရရှင်ပါဘုရားကြောက်ကြကောင်းပါလေဒီကိစ္စကဘုရားတို့သူတော်မူရသိကြကြကောင်းပါလေဘုရားကြိုက်တာတောင်းတာလားမကြိုက်တာသေးပါရင်တောင်းတာလားမကြိုက်တာသေးပါတယ်ဘာလို့ဘယ်နဲ့လဲမြတ်ဒီလူတွေတော့ဆိုးဗျာမဆိုးရဘူးလားဘုရားကောင်းတော်လေးရင်မိမိနာတော့ငါနေကြမှာသူသိကြနေမပေးနိုင်လို့သာကံရရနီးတာပေးရမှန်ပါဗျာ။ခင်ဗျားတို့ကတည်းကရုပ်သာကြီးပေးတော်မူပါခြင်းပေးတော်မူပါမဖြစ်မရှိပြရရင်လည်းသူတော်ပြေးပြရလေမှန်ပါဗျာ။အမှားခြင်းမဖြစ်ရမှာကိုတော့ဆိုရင်သူရပါဗျာ။ခြင်းနဲ့ပြင်းနေတာတော့မှန်ပါဗျာ။နိုင်ဆိုတော့ဒီထဲကအဝိဇ္ဇာကဒီထဲပြောင်းသွားတယ်မှန်ပါဗျာ။ပြဝိညာဉ်ကနှစ်ထဲပြန်ပြီးသလုံးပြန်ပြန်တက်မတက်လာဘူးဒါကြောင့်ပါရံပါရဒီကြီးဒီပါလာဒီပြန်ဝိညာဉ်ပါပါပါဘယ်နှမမပါလားငါတို့ဇာယကြီးတယ်ဒီဘက်ဒီမာနဝိညာဉ်ပါလားမပါဘူးလားပါပါဘယ်ရင်ကဖြင့်နောက်ထပ်မိုက်ကြတော့လေပြန်မလားဘယ်လိုဆုံးကြချင်အဲဒါနဲ့သူမတော်ပါနဲ့တဲ့ခင်ဗျားတို့ကံတောင်းပြန်တော့သုတ်ကတင့်တယ်လို့ဗဇက်ကဆောတာလို့ဖြစ်ရင်လည်းခန္ဓာဝေကြွရပါလိမ့်ဘူးခန္ဓာပါသစ္စာအဲ့ဒီလိုကြွသွားရပါလိမ့်ဤဆိုလို့ဖြစ်ရင်ဥရလူသိကောင်းမကောင်းဘူးချင်းသိရပါလိမ့်ဤဆိုရမယ့်အတူတူပေါ့ဗျာဘယ်လိုမှတ်ကြမလဲ
ရှင်းရဟောပြီဒါဖြင့်ဘုန်းကြီးတရားဓမ္မတွေသူလည်းတောင်းရင်လို့ရှင်လည်းရှင်းသိရပါလိမ့်ဒုက္ခဝမှာချိုးရပါလိမ့်ဒုက္ခဝကြီးချိုးရပါလိမ့်ဒုက္ခဝသရတာကြီးမို့ဒီဒုက္ခသစ္စာဘုရားဟောပြီလေတော့ဒီငါးယူလုံးပါသစ္စာဒုက္ခဝမှာကြွရပါလို့ဤပြမလားဒုက္ခဝမှာကြွရပါလို့ဤဆိုတော့ညာနေပါတောင်းတယ်တဏှာနဲ့တောင်းတယ်ညာနဲ့တောင်းတယ်ညာနဲ့တောင်းလိုက်ညာနဲ့ဒုက္ခသိသိတော့ဒီဒုက္ခဝမှာကြွရပါလို့ဤပါလူကတန်းတန်းပေါ်ရပဲဘုရားရှိခိုးရှိခိုးရှိခိုးပြီးဒီကရာဒီဒုက္ခဝမှာကြွရပါလို့လောပါနဲ့နံမမနဲ့နံမမလွတ်ပါလိမ့်နဏဘာဘာသက်သာအဲ့ဒါမှလဲရပါလိမ့်ဆိုတော့ပြီးသွားနင်းလာခဲကြံခဲတဲ့သဘောလားချမ်းလိမ့်တဲ့သဘောလားဒါင်းဒါဖြင့်ဘုရားကိုကျေနပ်ပါလားကျေနပ်ပါပါဗျာ။ဗံဃာမလဲပါနဲ့တော့ဆိုတာဖြင့်ပေါ်သွားပေါ်ပါပါဗျာ။ပေါ်ပြီဘုရားပေါ်ပါပါဗျာ။ဒါင်းဒါဖြင့်ဝိထုလေးတစ်ခုထုတ်ရတယ်တရားဓမ္မနော်ပေါ်ပါပါဗျာ။ရဲ့ကင်ကိုရနေကြီးကသက်ကတိုင်းမှာသရင်ဆုံးမှန်ပါပါဘုရားသက်ကတိုင်းမှာသရင်ဆုံးပြီးကြတယ်နေတော့ရန်နေ၈ပါးကဘုလိုဝါကျွတ်တဲ့အချိန်မှာအရှင်ဘုရားတဲ့သစ္စာဘုမကဆိုတဲ့အရာကိုတပည့်တို့သွားကြတယ်အဲ့ဒီကိုသွားလို့ရခွင့်ပြုပါလို့ဘုရားကင်ကိုရနေကြီးကိုသူချက်ကြမှန်ပါပါဘုရားဘုမသစ္စာဘုမကနော်ဘုရားသက်ကတိုင်းမှာနေတယ်သူတို့ပြောကြတယ်သူတို့လက်ကတိုင်းမှာနေမှတယ်ပိဿဗုမကဆိုတဲ့နေရာကိုတွားရှင်တို့ရန်တရားရှင်ဗျာတဲ့ဒီလိုပိဿဗုမကကိုတွားဖို့ခွင့်ပြုပါလို့ဘုရားတွားဆက်မှန်ပါပါဘုရားငါတော့ဆောက်တဲ့အခါကျတော့ဘုရားသခင်ကိုရမကြီးကသိငေါ်ဒီရန်ငယ်ရဲ့ဒုက္ခသစ္စာလည်းမသိသေးဘူးသမုဒ္ဒယသစ္စာလည်းမသိသေးဘူးဆိုပြီးကြတော့ဘုရားသခင်ကိုရမကြီးကသူလည်းသူကမင်းတို့ကတော့သွားမယ်တစ္ဆာဘုံကသွားမယ်ဆိုတော့သွားတာဘောတို့ကမင်းတို့နံပေါ်ကြီးဖြစ်တဲ့ရှင်သာရိပုတ္တရာများပန်ကြပြီလားကွာမင်းလိုက်နံပေါ်ကြီးတွေရှင်သာရိပုတ္တရာပန်ကြပြီကြလားကွာဒီလိုတော့မပန်ကြဘူးပါဦးခင်ဗျာဒီလိုမပန်ကြဘူးလို့ရှင်းတော့အဲ့ဒီနံပေါ်ကြီးတွေသာရိပုတ္တရာသွားကြသွားမင်းတို့အချို့အလိုရှိတဲ့ကျမ်းမှာဖြင့်သူဟာငါဖျားတယောက်ပဲရှိရဲ့ဘုရားတွေကိုတောင်းနေရင်လည်းလိမ္မာနေရင်လည်းတွန်းနေရင်လည်းပြတာရင်လည်းယူရရင်နေတယ်မိဘနဲ့ရောက်နေနေဒီလိုရောက်စီခြင်းနဲ့ဆန္ဒနဲ့ဖြင့်ရှင်သာရိပုတ္တရာအလုံးစင်တန်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ပဲဟိဘုရားအဲမင်းတော်ဘုရားကြီးရှိသွားပန်ကြကြကွာသူဖွင့်ပြရသွားတာပေါ့ဘုရားဘုရားရဟုတ်ဟဲ့ဆက်ဘုရားဒါနဲ့ရှင်သာရိပုတ္တရာလည်းတစ်ခုသောခြုံမှာကိုမင်္ဂတိလုပ်ပြီးလိုင်နေတယ်နဲ့အောက်ကသဲတယ်ခင်ဥဒေတာပြီးချုံမတဲ့ဒီတခုဥပအောင်လောက်ထားတာမှန်ပါပါလောက်ကြအဲ့ဒီကဲမှာပဲသရင်သုံးနေတာခဏကလေးညစ်ဆဲပါလေကြွလာကြမှန်ပါပါသရင်ပြဗျာတတိယတို့လူငယ်တွေဖြစ်တဲ့သရင်ကလားကြွလို့ပစ္စာဘုံကဆိုတဲ့ရက်ကိုကြွားချင်ပါလေအဲ့ဒါကြောင့်တတိယတို့များကြွားဖို့ပြုပါလို့ညံ့ညံ့တောင်းပါမှန်ပါပါအဲ့ဒါအရှင်တိုင်းမရတာဘုရားကြီးကမှန်ပါပါငါတို့ဘုရားရှိခိုးတောင်းမှပြီလားသူတို့ထက်ကြရစီမရဘူး။ဘုရားရှင်တောင်းမှမခဲ့ပါဘူး။ဘုရားကျိုးဆိုလည်းမင်းတို့နံပါတ်ကြီးကမင်းတို့ကြိုးရှိပါအမနာလေရှိတယ်၊လိမ္မာရင်ကြီးအောင်တွင်ပြန်တွင်ပြန်ဆုံးပါတဲ့ပုဂ္ဂိုလ်ရည်သူတယောက်ထက်တယ်။မင်းတို့ကောင်းကျိုးဆွေးကျိုးဆိုသူမကကောင်းကျိုးကယ်တင်ပေးရဆွေးကျိုးပေးပေးနိုင်တဲ့ပုဂ္ဂိုလ်ရှိတယ်။အဲ့ဒီသွားကြဆိုတာနဲ့ဒီလိုနဲ့ရှင်ဘုရားရှင်လာခဲ့ရပါလား။မှန်ပါပါဘုရား။ဒါဆင်းရဲပြုတ်ရရင်းနေတာ။အော်ငါတရားဟောခိုင်းလိုက်တာပဲ။မှန်ပါပါငါတရားဒီရံငယ်တရားဝခိုင်းတာဤတရားဝခိုင်းတာပဲဆိုတော့ရှင်သာရိပုတ္တရာကယုံကြည်ပါဘုရားယုံကြည်ရှင်သာရိပုတ္တရာမင်းတို့သစ္စာဘုမကမင်းတို့သွားကြမလို့မှန်ပါပါအေးသစ္စာဘုမကမှာသွားတဲ့အခါကျလို့ရှင်မင်းတို့ကလည်းဘုရားခံရဘုရားခံရသွားကြမှာဖြစ်ပြီးဒီကရာနေတော့ဘုမကွာအနာဘုံတစ်ခုဒီသုံးစားရမင်းကြီးလည်းပြစ္ဆာဘုံကမှရှိတယ်မှန်ပါပါ
ဒါဒုက္ခပုံနာတွေကလည်းရှိတယ်စိတ်ကကြူးကြဲလို့ဆိုတော့လူပညာရှိယဉ်ပညာရှိတွေကပုံနေတယ်ကွာအဲဒီသစ္စာပုံကမှန်ပါပါမနေ့ကတည်းကသွားတဲ့အခါကျတော့ပညာများတွေကကြွလာတော့ဆိုတာမေးမယ်မှန်ပါပါအာသက်ကတည်းကဘုရားရှိကကြွလာတယ်ဆိုတော့မင်းတို့ကလည်းဖြေရတယ်နော်မှန်ပါပါဖြေတဲ့ဒီပုဂ္ဂိုလ်ကတော့ဘုရားနဲ့ဝေးနေတဲ့ပုဂ္ဂိုလ်ကြီးဖြေပြီးကြရတယ်တော့ရှင်ဘုရားတို့ဘုရားကြီးဘေဝါရဘယ်အယူရှိပါလိမ့်မလဲဆိုတော့ရှိဥစွာကောက်နေမှာမှန်ပါပါဘဝရရှိပါတယ်ဆိုတာကောင်းနေတယ်မှန်ပါပါဘယ်လိုဟောလို့ရှိလုံးဆိုတာမင်းလေးမှန်ပါပါဒါကမင်းတို့ကဘာမှမသိခင်းနဲ့တောင်ချင်းမြောက်ချင်းနဲ့ရှင်ဘုရားကမင်းတို့ကြောင့်ဘုံပြအောင်မှန်ပါပါအဲ့ဒါကြောင့်မင်းတို့တွေကလည်းဆိုလို့ရှိရင်ရှင်တဲ့ဒါတွေဘုရားမင်းတို့ဘောကြောင့်ငါသိဆွလိုက်ကြတယ်မှန်ပါပါရှင်းညာမှန်ပါပါအဲ့ဒါမင်းတို့ဟောမှာသင်္ကာရမင်းကြီးတို့ဒါရကပုံနာတို့စိတ်ဓာတ်သူကျော်တို့ယံနေအမြတ်မြတ်ပညာရှိတွေကမင်းတို့ဘုရားကမင်းတို့ဘုရားရှိရတာလေဘုရားကဘယ်လိုရှိဘယ်ဝါဒရှိတယ်မှန်ပါပါဘယ်လိုများဟောလို့ပြောလို့ရှိတယ်လို့ဆိုရင်မင်းတို့ကမေးတော့မှန်ပါပါရှိတာတော့ဘုရားကလည်းမမ္မတာလို့ကမှတ်ပါနော်ဘယ်လိုမှတ်ရလဲဆိုတော့တရားနဲ့တရားရောက်ဖို့အတော်ကောင်းတယ်ဘုရားလည်းတော့မရှိဘူးလဲဆိုတာတန်းပုံပဲမှန်ပါပါအဲ့လိုဖြစ်ပြီးကြရနေတော့မရောက်တော့ရောက်တဲ့ပုဂ္ဂိုလ်ကိုဘုရားရှိခိုးလာလဲရှင်ရှင်ဘုရားတို့ဘုရားကဘဝရရှိပါတော့ဘယ်လိုခေါ်လဲပြောလဲရှိပါတော့ဆိုတော့မင်းတို့နေရင်မဲနေတဲ့အခါကျတော့မင်းတို့ကလည်းဒီမှာကလေးဖြစ်ပြန်ကြီးနေတယ်ဒီမှာပေါက်ပေါက်ရောက်လည်းမရှိသေးတော့မင်းတို့တောင်းဖြေမြောက်ဖြေနေဖြေကြတယ်ဖြစ်ရင်ဖြင့်ဘုရားဆွဆွဲရရောက်နေတယ်အဲ့ဒါကြောင့်မင်းတို့ဘယ်လိုဖြေကြမလို့လို့ရှင်သာရိပုတ္တရာကတော့မေးလိုက်မိတော်များဘုရားဝေကြီးကလာတာပဲလို့ရှင်ပြန်သာပြောမှဆိုဆုံးမှမဘုရားဘယ်ဝါဒရှိတယ်ဘုရားဘယ်လိုဟောလို့ရှိတယ်ဆိုတော့သိရပါမယ်ဘုရားရှင်သာရိဓမ္မတွေဒုံမားတွေဒုံမားတွေဆိုတာရင်းမိဗလားဘုရားကနေတိုင်းနဲ့တော်ပြီးကြံပြီးတော်လာပြီလို့ဒီလိုသွားအောင်မယ်နော်ဝိကြည်သာရှင်သာရိပုတ္တရာတော်ဘုရားပဲရှိတယ်ဆိုတော့သူတို့မသိတာသိကြတယ်သိကြပါပါဘယ်လိုဟောလို့ပြောလို့ရှိတယ်ဆိုတာလည်းမသိဘူးမသိတာသူတို့ဝန်ခံမှာမဟုတ်လားဝန်ခံတော့ရှင်ဗျာတဲ့တပည့်တော်များဘာမှမသိပါဘူးရှင်ဗျာပြောမှသို့ဆုံးမှသိရမယ့်ပုဂ္ဂိုလ်ကြီးဖြစ်ပါတယ်လို့ရန်နေကတောင်းခံရဒါဖြင့်ကွာတဲ့ဘုရားဘယ်လိုဟောတတ်ရှိသလုံးဆိုຢາດາເປັນຈິນວ່າໄດ້ຊິເດລະມັນຊິວ່າຊິວ່າຈະຊິວ່າຍາດວ່າລະວ່າລະຍາດວ່າຊິວ່າຍາດກໍຫຼົ້ດແລ້ວວ່າພະຍາຍີວ່າລະນັ້ນຊິເດຍາດກໍຫຼົ້ດແລ້ວວ່າບໍລີ້ລ້ານແນ່ມາဒါငါကဓမ္မလေဘုရားရှိစုတောင်းတာကຢາກနဲ့တောင်းတောင်းပါပါဘုရားဘုရားယွာရံညွတ်ပါလားမညွတ်ပါလားဆိုတော့ဝဲကဲခတ်ကြည့်ပါညွတ်ပါပါဘုရားဒီအောင်လုံးဝလောကုန်မှန်ပါပါဘုရားဘုရားဘုန်းကြီးတရားဓမ္မတွေဒီလိုဆိုတော့ဘုရားပြောရတဲ့ဆရာကမပြည့်လေရှင်းရှင်းဘုရားဝါဒမဟုတ်တာလို့ပဲနဲ့ကိုယ့်ပြည့်တဲ့ကဘုရားရှိတောင်းနေတယ်တောင်းပါပါညာကဝင်တဲ့ခါရင်ခေါ်တတ်ဗဒ္ဒံငါတို့ဆေတတ်တာမနှိမ့်စာငါတို့ဆေဖြစ်တဲ့တရားကြီးညာကဝင်တဲ့ခါရင်ညာကတွင်ကိုခေါ်နေရှိတယ်ညာကပုံနာကိုတခါရင်သူလုံးနေရှိတယ်ဒါကြောင့်ညာဓမ္မကိုညာကတွင်လုံးအကျင့်နေရှိတဲ့ဝါရအကျင့်နေတဲ့ဝါရအပြင်ဘုရားရဲ့ဝါရမှတ်ပါလောဘကောင်ခြင်းနဲ့ဝါရဘုရားရဲ့ဝါရလည်းဟုတ်တယ်ဆုံးရာဇကောင်ခြင်းနဲ့ဝါရရာဇကောင်ဟောလို့ရှိတဲ့တရားဒီဘုရားကြီးဟောလို့ရှိတဲ့တရားဘုရားကမှတ်နေရာဇကောင်ခြင်းနဲ့ခြင်းဟာလည်းဘုရားကြီးဝါရရာဇကောင်ဟောတဲ့အလေးဟာလည်းဘုရားကြီးဟောလို့ဘုရားကြီးဟောတာပါဘုရားဓမ္မရမီရကြလားကြပါပါဘုရားဘယ်လိုဝါဒရှိပါလဲညာကကောင်ကျင့်နေရှိပါဘုရားသဘောကျလားခေါ်တဲ့ကဘုရားဟောပြန်တော့လေဘယ်ဟာဟောလို့ရှိပါလဲ
ပါနေဘုရားရဲ့ဝါဒလမ်းကြီးဘုရားတို့ဘုရားမှာတော့ဘုရားဘဝါဒဘုရားဘဝါဒဘုရားဥဆုံးနေတယ်နော်ဘုရားမှာလည်းဝါဒလမ်းကြီးရှိတယ်ဘုရားတော်ကြဘုရားမှာဘယ်လိုဝါဒရှိပါလဲညာကကုန်တဲ့အကျင့်ကိုကျင့်နေရှိတဲ့ဝါဒဟာကျင့်တယ်ဘုရားရဲ့ဝါဒဟောလို့ရှိရတယ်ညာကသူစကားပြောလာတယ်ညာကကုန်ဟောလို့ရှိတဲ့အလေးဟာဘုရားကြီးဟောလို့ပဲရှင်းတယ်ဒါကြောင့်ဘုရားရှိမှဖြင့်တရားဓမ္မကိုအရာကစခန်းကိုဖြင့်အသံကောင်းလုပ်ပြီးဒီကလာမအော်ရတာအော်ပြန်ပါသူဟာကနည်းမြင့်ကဲမရှိပါဘူးသူဟောလို့ရှိတာနဲ့ကိုကိုက်တယ်မဲကိုက်တော့မဲဆိုတော့ဓမ္မတွေသိကြပါပြီဒါကြောင့်ဓမ္မတွေသိသိခြားခြားပဲဘုရားသခင်ကရုဏာကြီးဝါဒဟာလည်းသိပါပြီယနေ့ဟောလို့ရှိတဲ့တရားကသိပါပြီຍາກະກົງຈັ່ງແດ່ຈင့်ດີພະຍາຍີວາລະຈင့်ຍາກະກົງຮ້ອງແດ່ເລີດີພະຍາຍີດຽວຮ້ອງຊິຍັງຍິ້ມດີບໍ່ລະແລ້ວມັນຍິ້ມບໍ່ເອົາລະມັນຫມັດຖ້າລະຍັງດີສັນຕາລິພຸດທະຍາກະຖີໄລໄປແລ້ວຫົວອົງແມ່ນມັນຫມັດແລ້ວບໍ່ຍິ້ມດີຍິ້ມດີເດີ້ລະມັນດູກະດຽວຄືຖີແນ່ແດ່မင်းတို့ကျင်းနာမှာမဟုတ်ပါဘူးကွာတော့ဘုံသာရမင်းကြီးတို့ဒါရုခဘုံသာရသိက္ခာကြီးတွေတော့ကဉာဏ်ရှိတယ်ကွာမင်းတို့ကဒီလောက်ကြောက်ရုံနဲ့သူတို့ကမကျင်းနာဘူးတဲ့တက်ပြီးမေးလိုက်ပါဘုရားဘယ်နှုတ်ရှိတဲ့ညာကကိုယ်အောင်ကျင့်တဲ့အလေးလဲဘယ်နှုတ်ဆွဲနေတဲ့ညာကဟောလို့ဟောလို့ရှိတဲ့အလေးလဲဆိုတာလည်းမင်းတို့ချက်နေရင်မင်းတို့ခိုက်ဘူးရတာဆိုတာတခုခုမင်းနေရအဲ့ဒါနဲ့မဲလိုက်ပြန်လို့ရှင်နဲ့မင်းကတောင်းချင်းမြောက်ခြင်းနဲ့ရှင်ဖះဆွဆွဲရောက်မင်းရဲဒီလိုရှိကြကွာရှင်သရိပုတ္တရာကနော်ဒီဘက်ကနေလည်းရှိတဲ့ရတာကိုခေါ်ဟောလိုက်ကိုယ်တော်ကျင့်တဲ့ဝါဒဒီဖះဝါဒဝိနကံကလည်းမိုက်ခင်တဲ့ရတာကိုတဲ့ကျင့်တဲ့အလေးဘယ်ဝါရလဲဆိုတာသဘောကျတယ်။ဒါဖြင့်တူတူပြောကြတယ်နော်။ခန္ဓာ၅ပါးပေါ်နဲ့ရှင်တဲ့ရာဂကိုကိုယ်ကကျင့်တဲ့အလေးအင့်ဝါရဘုရားရဲ့ဝါရခန္ဓာ၅ပါးပဲလား။ရင်းမိကြ။ဒါကဥစ္စာကမဟုတ်ရှိတာဖြေလိုက်နှစ်ခုရှိတယ်။ဒါတော့နဲ့လဲကွာတာမင်းတို့ဟိုကသင်္ကာရမင်းကြီးတို့သစ္စာဘုံကမှာရှိတဲ့လူဉာဏ်များရှိ၊ယံဉာဏ်များရှိ၊ဘုံဉာဏ်ဉာဏ်ရှိတွေကဒါကနဲ့ရှင်းအောင်မဟုတ်သေးဘူး။သူကအောင်တင်းမြန်မှာ။မင်းပါဗျာ။ဒါကနားလို့ပြည့်တဲ့ပြည့်တယ်ဒီကိုယ်တော်တွေလုံးမင်း။မင်းပါဗျာ။ဒီလိုဆန့်ဆန့်ပြီးနေလိုက်မယ်ဆိုတော့ဒါချင်းဇလန်းကံတိုင်းလို့ဆိုလိုက်ချင်းမမတော့ညှိမလို့လေ။ဒါနဲ့မင်းတို့ဆန့်နေလိုက်မယ်။တကယ်လို့ဝိပဿနာဘာနဲ့ခင်ဗျာຢາກကိုပယ်ပါပြီ။ခန္ဓာ၅ပါးရှိတဲ့ຢາກကိုပယ်ပါပြီ။မပယ်ရင်ဘယ်ပြည့်စုံလို့လဲဆိုတာကောက်နေတယ်။မှန်ပါပါဗျာ။ဘုရားလူဉာဏ်ကြီးဉာဏ်ဉာဏ်ကြီးတွေကခန္ဓာ၅ပါးမှာရှိတဲ့ຢາກကိုမပယ်ရင်ဘယ်ပြည့်စုံတယ်လို့ဆိုလို့ချင်းလည်းမင်းနဲ့မဲလိုက်ဦးမင်း။မှန်ပါပါဗျာ။ဘုံကျေရှိပါဘူး။မှန်ပါပါဗျာ။မင်းနာရခင်တဲ့ຢາກကမပယ်ရင်ပဲပြစ်စင်ကြုံးဆိုတာလည်းမင်းနဲ့မဲလို့မဲတဲ့မင်းတို့ကလည်းမဖြေကြဘူးဆိုတော့ရှင်တောင်းခြင်းမြောက်ခြင်းနဲ့ဆိုရင်ဖြင့်ဘုရားအပေါ်လည်းမကြဘဲနဲ့မင်းတို့တောင်းခြင်းမြောက်ခြင်းဆိုရင်ဖြင့်ဘုရားဆွဆွဲရရောက်မယ်အဲကြောင့်တရားဟောတယ်ဆိုတာလွယ်တာပေါ့တရားဟောမှန်းဘုရားဆွဆွဲတာတရားဟောမှန်းဘုရားဆွဆွဲတာလေမသိရင်နေရာဓမ္မတွေကိုယ်ကကိုယ်သာဝင်နေရကိုသိတာလေကိုကျင့်သူတော်ဘောဟောင်းနေတဲ့ဘုရားအားလုံးမကျင့်ဘုရားဆွဆွဲတာပါရှင်းလားအဲဒါဖြင့်ဝိပဿနာဆိုတဲ့ခန္ဓာ၅ပါးဝိပဿနာဆက်ပြီးတော့ခန္ဓာ၅ပါးပေါ်နှက်ခြင်းတဲ့ရာကကိုမပယ်ရင်ဘယ်ပြည့်စင်ကြုံဆိုတာမင်းနဲ့မဲလိမ့်မယ်အဲဒါဒီလိုဖြေကြကွာအကယ်၍လေဒ
တရားဓမ္မတွေကရုပ်ဝေဒနာပညာတခါရဆိုတော့ဗျာဒီပေါ်မှာရှင်နေတာကမပယ်လို့ရှိရင်ဒနာဥပါဒံကနေမလာဘူးလားဒုက္ခပရိဒုဝဒုက္ခဒေါမနတာတွေမပယ်လို့ဒုက္ခပရိဒုဝဒုက္ခဒေါမနတာဒီပေါ်မှာရှင်တယ်တဲ့ဒနာရာကမပယ်လိုက်တဲ့ွယ်တဲ့ဒနာဥပါဒံကနေပေါ့ဗျာမပယ်လိုက်တော့တရားဓမ္မတွေဒီပက္ခဏကဟုတ်ပြန်ပြည့်စည်သွားတဲ့အခါကျတော့မပယ်တဲ့ပုဂ္ဂိုလ်မှာသောကပရိဒေဝဒုက္ခဒေါမနသက်လာမယ်။မလာဘူးလား။ကျေပါခင်ဗျားတို့။ဗာမယပေတို့တချို့ငြိကြတာတွေကမာထင်ညာ။ဗာမယဆိုရာကောင်းတဲ့ခြင်းတွေ။နောက်ဆုံးလေးဗာမေရ။သောကပရိဒေဝဒုက္ခဒေါမနသက်မေရ။ဗာဖြစ်လို့ရုံးနေတဲ့အခါကျတော့ခန္ဓာ၅ပါးခြင်းတွေ။ကျန်တာခန္ဓာ၅ပါးဆင်းရဲလို့ဗာရင်းရရလိုက်ပါလိမ့်မယ်။အဲအဲ့ဒီဖြစ်တဲ့နယ်ဆိုတာမင်းတို့ပြောခန္ဓာ၅ပါးဆင်းခန္ဓာ၅ပါးဆင်းလို့ရှိရင်ဖြင့်ပြည့်စုံတယ်လို့မင်းတို့ဟောတဲ့ဆိုတာဗာရုံးမတိခဲနေမှာဆိုတော့ခန္ဓာ၅ပါးမှာလည်းပြည့်ရှိတယ်ခန္ဓာရကနေဆင်းနေတဲ့ပုဂ္ဂိုလ်များမှနောက်ဆုံးပြီးသောကပရိဒုဝဒုက္ခဒေါမနသာလာမယ်ဒီစီရမှာဒကာဓမ္မတော့အင်းနေနေလို့ကြာရနော်။ငံတရားများရှိမှာ။ဘုရားမင်းတို့ကကျမ်းတယ်။မရတော့လို့ရှိရင်ရကြရ။အချိန်တိုင်းကရှိ။ဘာသာပြကြတာလည်းမျိုးကမှာဘုရားမှာကျမ်းတယ်ခန္ဓာ၅ပါးကျမ်းတယ်လို့။ဘုရားကလည်းဒီကဒုက္ခတောင်းတာကတော့ချက်ကောင်းမှာပေါ့။မပေါ်ဘူးလား။ငံကလေးလေးသွားတယ်။အပေါ်နဲ့ပဲသွားတာပါ။ဒီခင်ကြောင့်မလာသေးဘူးဆိုရင်ဘယ်နှဖြစ်လဲ။ဒါဖြစ်တော့ခန္ဓာငါးပါးပဲ။အဲခန္ဓာငါးပါးဆိုတော့ရာကမဆင်းဘူးဖြစ်တယ်။ရှင်းမလား။ခန္ဓာငါးပါးဘဝနဲ့ရှင်တဲ့ရာကမဆင်းရင်ဘူးဖြစ်တယ်။ဘူးပြန့်တယ်ဆိုတာဘာပါလို့။ဘာသာရေးလို့ဒုက္ခသမနာကဥပါယတာအဝိညာဉ်ကြောင့်ဖြစ်တယ်။ဘာလို့ဆိုကြပါလဲ။ဒဂရမလေခန္ဓာငါးပါးဆင်းတဲ့ရာကမဆွန့်လို့ရှင်ဘယ်ပြည့်စုံတော့လို့မေးတဲ့အခါကျတော့လင်သောမယသိကူတာကဲခါမယသောလို့ရှင်မေသိကူပဲလို့ဖြစ်နေတယ်ဆိုတာကဲခါသာသောလို့ရှင်မေသိစိတ်ကူပဲလို့ဖြစ်တယ်ဆိုတာကဲခါအမီသောလို့ရှင်မေသိစိတ်ကံပဲလို့ဖြစ်နေတယ်ဆိုတာကဲခါကဲခါတော့ဘာလို့ပြောတာဘာလို့ပြောမှန်းလားမလာဘူးလားလာပါဘူးဘာတော်ဘူးဘာလဲလာလို့တော့လာပါဘူးတော်ရဲ့ငါနဲ့တခါစဉ်းစားပါဦးကိုကသူတို့ကလို့ဘုရားမင်းကြီးကမက်ကဒေါမနကမက်ကဖြစ်တာပါကိုကရဲ့တက်ကြရတယ်လူရှင်ကြညှော်ရှာရမယ်ဆိုပြီးဘုရားမင်းကြီးကဆိုရလို့ရှိရတယ်ဘာမလဲခင်ဗျားတို့ကမင်းတို့တခါကဟုံးတော့ဒီပါလေတော့ဟိုးရောမြင်တော့ပါအေးသွားမင်းမြင်တော့လည်းပါလေဟောဗာရေးကြတာလည်းဆိုတော့ခဏကမြည်လို့ရအခုတော့မြည်နေတာဘယ်ဟာကြိုက်တယ်ခင်ဗျာဟောဆက်ပြီးတော့ခင်ဗျားတို့ကတော့မှတစ်ခုမှမလာဘူးဆိုတာရိပ်ကြီးကလားအဲနင်တို့ပြောရတာကြာလာပြီတို့မှာပြင်ယင်သမမနဲ့တောင်ပြောစီပြောပါဘာပြက်နေတာတော့ဒီယင်မရတာယင်ကငါကိုအောက်ကျသွားလို့လားဘယ်မှာမရတာတော့ဘာလို့ဒီတော့ကလေးကဒုက္ခဒေါမနကဖြစ်နေတာရှင်းပြီလားဒါကလည်းကြောင့်လို့ခန္ဓာငါးပါးဖြစ်ပြီလို့ဖြစ်ပြီလို့ဘာလို့ဖြစ်တဲ့ခန္ဓာငါးပါးကိုခန္ဓာငါးပါးဖြစ်နေလို့ဥပါမေဖြစ်တဲ့မိဘယ်နဲ့မဆိုင်နိုင်တာဟိုကိန်းကသွားဒီကဘာမှမဖြစ်ဘူး။ဖြစ်သေးရလား။အဲဒီလိုဒီဟိုင်းကလည်းမပြန်လာဘူး။ဘာမှမစမ်းပါတော့ဘူး။ပြန်လာတော့လည်းသူ့အကူပြန်လာတယ်ကျုပ်နဲ့ဘာဆိုင်လို့တော့။သူမစမ်းတော့ဘာမှမဖြစ်ဘူး။ဖြစ်သေးလား။ဟာလေဒီကဓမ္မတွေကဖြစ်နေ။သမီးလေးသွားလို့ရှိရင်လည်းဒီချင်းကြမပြန်လာသေးလို့ရှိရင်ပြန်လာဒီကဘာဖြစ်ကြလဲ။အဲ့ဒါခဏငါးပါးဆုံးတော့ပြည့်စုံမှာနော်။ဘောကပရိယဒုက္ခသမဏကဝိဇ္ဇာသင်္ခါရရှင်းမလားဘာပြောလဲဘာကိုပြောပါလဲသမဏရှင်းမယ်ဒါကြောင့်ခင်ဗျားတို့ရှင်ဒီပြည့်စုံရှင်းပါဘုရားခင်ဗျားပုဂ္ဂိုလ်မှာအ
ဲဒါတရားဓမ္မတွေကခင်ဗျားတို့ကလောကသိချောင်းနေနဲ့ခင်ဗျားတို့ကဒီလောကကိုအမှန်မှန်ဆိုသေးပြီးချော်လိုက်ရှိတယ်ဘယ်လိုချော်လိုက်ရှိတယ်သူတို့ခင်ဗျားတို့တော့မျက်စိမျက်နှာမှတ်တာလမ်းကိုမပေါ်နဲ့သိတယ်လို့မထင်နဲ့အမှန်လေးချင်တတ်တယ်ကဲဘာမှဖြစ်တာဘူးဘာဖြစ်ကျင်လို့ရောဒီအိမ်မင်းရတဲ့လောကနည်းပြီးတဲ့ခြင်းလို့ဘယ်မိတ်ဆွေတွေနဲ့လဲဘာဖြစ်ခြင်းလဲအာမိမလာများလို့ရှင်းတော့သူဆိုပြန်မရှိနိုင်ဘူးမိလာများလို့ရှင်းတော့ရိုးရမြန်မာဘာသာငါကိုယ်တော်လဲလို့ဆုံးဆိုးရဲဥတော်ရတာကမင်းဆိုးတယ်တော့ဘူးကဲလာလာကြီးလာလာကြီးလာလာဒီဖြစ်တယ်ကတော့ဖြင့်သူများတွေကကိုယ်တွေအဲဒါဘာဖြစ်လို့တွေ့ရပါလိမ့်အနာမရခင်ဗျာကိုယ်ခန္ဓာဆင်းရဲပြီးကြောက်တာပါဗျာခန္ဓာဆင်းရဲအဲဒါဘုရားကဒီခင်တဲ့ຢာကပယ်ဖို့ရဝါရသူ့ဟာပယ်ဆုံးမဲ့ဝါရဘုရားဝါရခင်ဗျားတို့သိလားကဲဒါဆိုဘုရားဝါဒကဘာလဲ။အနာဘာကိုလည်းຢາກရတယ်။ဘယ်လိုဝါဒဘုရားဝါဒ။ရှင်းမလား။ဒီလိုဘုရားဘဝါဒရှိပါလေမသိဘူးခင်ဗျားတို့ခိုက်ကြ။ရှင်းမေးကြ။ရှင်းပါဘူး။ဘုရားကကြားလို့ဆိုလို့ရှင်ဘဝါဒရှိတယ်လို့ခင်မလိုက်ဒီကလာဥလာဘူးမသိဘူး။မသိဘူး။အခုတော့ပြောပြီပါ။ဘုရားဝါဒကဘာလဲ။အနန္နာဝါခြင်းတဲ့ဝါဒပဲတဲ့ဝါဒဘုရားဝါဒဘုရားဟောတယ်တော့ဝါဒပဲလို့ကဟောလို့ရှိရင်းကြီးပဲဒီတော့ကမမတော်ရူပဥဒ္ဒဟူတော့ဒီဖျားနဲ့တက်လို့မြင်လေတာဘုရားကမမြင်ဘူးဘုရားကစမ်းစမ်းကြည့်လို့လားလောက်ကြပါတော့တခါတည်းရုပ်သာသောကပရိဒုဝဒုက္ခသောမနသာအရှင်မူရလာတာဆိုတာသိကြပြီမလားဘုရားအဲ့တော့ဝအမေခင်များမိတော်မလုပ်ပါနဲ့သမီးတွေကားတွေညာဆုံးမနေတယ်အမေခင်တွေကသူကြောက်လို့မဟုတ်ဘူးကြောက်လို့မဟုတ်ဘူးဘုရားစိတ်ရှင်ရအောင်တခါတည်းနဲ့တို့ဒီကားလို့ဆိုလို့ရှိရင်မတော်မလျော်သားနဲ့မပေါင်းပါနဲ့မသိမ့်ပါနဲ့မပြောမဆိုနဲ့ဘာမှမလုပ်ပါနဲ့ကိုတော့ကလေးဒီကဒုက္ခဒေါမကဖြစ်ရမှာကြောက်လို့မဟုတ်ဘူးဒီကြောက်ရအောင်ခင်းနေရမှာကြောက်ခင်းနေရပါဘာလဲသူပြောတာကတမျိုးတမျိုးဘုရားဓမ္မကိုခင်ဗျားပြောတာကတမျိုးအဲဒီကကပြောလို့ဆိုဆိုနဲ့လက်ကြပါခိုင်းကြပါဟဲ့ခင်ဗျားပြောတာကမခင်ဘူးဟာခင်ဗျားလာရမှာဖြစ်တယ်ခင်ဗျားပါပဲလားဘုရားဝိရဒုက္ခဓမ္မကလာရမှာအဲ့ဒါမြတ်ကများအကျိုးကြောင့်ဒီဒီကကငါတို့လူကြီးလို့အမင်းကြီးကတော့ကြာအမှန်ဆုံးနေရတယ်ဆိုတော့ငါမသိဘူးလားမခင်ရင်ဒီစကားမထွက်ဘူး။ကလေးကမလိမ္မာလို့။ခင်ဗျားကလည်းပြန်ပြောရင်အေးဆုံး။ဟုတ်ပြီလား။အခုတော့လူကြီးကခါရာပြေးတာနဲ့ဒီလိုလုပ်နေတော့ခင်ဗျားကလူကြီးကပုံမှန်နေတာ။သဘောကျ။ဒီတော့ခင်ဗျားကကလေးမင်းမိုက်လိုက်တာ။ဒီကဘယ်လိုပြောလဲမသိဘူး။ဒီလိုကြီးညာလာပြီ။ကလေးမင်းပြောမှတ်။ဒီပုံမှန်ကြဆော။ရင်းကြီးကလားဘုရားဆောပါလေဘုမိုက်ကြတာဟိုကတည်းကဘာမှမသိချောင်သူကအမိုက်ဆောင်ရင်းနေကြလားဘုရားဝင်ကလေးနဲ့လူကြီးကဘုရားပေါ်မိုက်ချောင်ဘုရားလည်းလေလူကြီးဆိုတာအမှန်မင်းနဲ့အမှန်ဆိုနေတာကျေဘုရားကအမှန်မင်းရှိတာမဟုတ်ဘူးဆိုတော့သူကဆွေးရမ်းလို့မိုက်ထားတယ်ဘုရားကမိုက်ရဘူးရင်းနေကြလားဒါကြဲ့လာဘူးလူကြီးနဲ့ကလေးဘာသာဆောင်းသူပြန်မလာဘူးအကျောင်းလူကြီးကလားအမေရယာဓမ္မတွေစောင့်ပြောင်းနေတဲ့အောင်းမိုက်နေတဲ့တော့ကိုလူလုံးစောင့်ပြောင်းတာမဟုတ်ဘူးဆရာတော်ကဒီတိုင်းပြည့်နေတာခင်ဗျားတို့ညီလုံးညာပါလို့ရမယ်မမတော်မင်းညီလုံးညာပါဘူးကလေးတွေကတော့အချက်ချင်းဆိုသွားပြီဒါသူကညွတ်ပြောတာလူတွေဒီချိန်ဒီနေ့ကမတင်လာဘူးသူကလိုက်လိုက်တယ်ဆိုတော့ဒီပြောတဲ့အချိန်မှာသူကမိုက်ပြီမိုက်ပါဘာကလေးကဖြစ်ပြီဖြစ်သေးလားဖြစ်ပြီမှထွက်တဲ့ဆံငါကလေးမိုက်တယ်ဆိုတော့မဖြစ်ခင်ကထွက်တဲ့ဆံရှင်မိုက်ပြီမှထွက်တဲ့ဆံဆိုတော့ရင်းပြီအဲ့ဒါခေါ်လာလာတာတော့ဆိုတော့ညာကမပေါင်းမှန်းလို့မိုက်ကထွက်တယ်
်ဘုရားမှာဒါပြန်ဒကာဓမ္မတို့ခမည်းတော်ထုံးပြီးဖြည့်ပြီးခြင်းဘုရားရောက်နေတဲ့တရားနဲ့ပြောဖို့ဒီရစမိုက်သလားလူကြီးရစမိုက်သလားဆိုတော့ဥပအောင်ဆုံးရချက်ဟာဥပအောင်ဖြတ်ကုန်ပြီဒီရားဝဲအကြောင်းဖြတ်နေပြီဒကာဓမ္မတို့ဝန္ဒနာခဲ့နေပြီဆိုတာပြောကြဒါကြောင့်ဒကာဓမ္မတို့အဲ့ဒါဘယ်ကလာတာလဲဆိုတော့လူကြီးမှာခန္ဓာ၅ပါးသာဝိခန္ဓာ၅ပါးရှင်မှုကြောင့်ဒုက္ခပရိဒေဝဒုက္ခဒေါမနကရောက်တဲ့အပြစ်သိမ့်တယ်ဆိုတာသိကြပါလားဒါကြောင့်ဒုက္ခပရိဒေဝဒုက္ခဒေါမနကဆိုအပြစ်မသိရင်မခင်ရဲ့မခင်ရဲ့မခင်ရဲ့လေဒါအပြစ်တော့သိဖို့ပဲသဘောကျအမှန်တော့ကြောက်ကြမှာမဟုတ်ဘူးအဲနိုင်ရှိပြီးမျက်မှောက်မှာဆက်ကြတယ်